နောက်ဆုံးသောဗန္ဒာနှစ်တွင်နိုင်ငံခြားကြီးစွာဧည့်သည်နှစ်တန်းဝင်ရောက်မယ်လို့ခန့်မှန်းထားပြီးလက်ရှိမှာ 1.9 တန်းအထိရောက်ရှိလာပြီဖြစ်ကြောင်းဟိုတယ်နှင့်ကြီးစွာလာရေးဝန်ကြီးဌာနမှသိရပါသည်။အဲ့ဒီရေအတွက်ဟာဒီဇင်ဘာလ25ရက်နေ့ထိမြန်မာနိုင်ငံကိုဝင်ပေါက်အသီးသီးကဝင်ရောက်လာတဲ့နိုင်ငံခြားကြီးစွာတွေကိုကောက်ယူထားတဲ့စည်းရင်းဖြစ်ပြီးအခုဗန္ဒာနှစ်ကုန်ဆုံးဖို့လေးလခန့်ကြာရှိနေသေးတာကြောင့်ညွန်မှန်းထားတဲ့ကြီးသွားရေအတွက်ဟာဖြစ်လာနိုင်ပွဲရှိတယ်လို့ဟိုတယ်နဲ့ကြီးသွားလာရေးဝန်ကြီးဌာနမှညွှန်ကြားမှုဦးတင်ထွန်းအောင်ကပြောပါရယ်ညွှန်ကြားမှုဦးတင်ထွန်းအောင်ကဒီနှစ်အတွက်ညွန်မှန်းထားတဲ့အရေအတွက်ပြည့်မီဖို့လုံလောက်ပြီးနောက်နှစ်မှာကြီးသွား3တန်းအထိဝင်ရောက်လာဖို့အတွက်လည်းကြိုတင်ပြင်ဆင်မှုတွေပြုလုပ်နေတယ်လို့ဆက်လက်ပြောပြခဲ့ပါရယ်ဟိုတယ်နဲ့ကြီးသွားလာရေးဝန်ကြီးဌာနကစစ်တမ်းကောက်ယူထုတ်ပြန်ထားချက်အရမြန်မာနိုင်ငံမှာ၄နှစ်အတွင်းကြီးသွား83ရာခိုင်နှုန်းအထိတိုးတက်နေတာကြောင့်ပြည်ပနိုင်ငံချို့ကလည်းမြန်မာနိုင်ငံကြီးသွားကဏ္ဍမှာဝင်ရောက်မြှုပ်နှံမှုတွေပြုလုပ်နေတယ်လို့သိရပါတယ်။လာမယ့်ကြီးသွားစီမံကိန်းတွေအရတစ်နှစ်ကိုနိုင်ငံခြားကြီးသွား1.5တန်းအထိဝင်ရောက်ဖို့စီစဉ်ထားပြီးမြန်မာနိုင်ငံမှာနိုင်ငံခြားကြီးသွားတွေစိတ်ဝင်စားလည်ပတ်မှုများပြားတဲ့နေရာတွေဖြစ်တဲ့ရန်ကုန်၊ပုဂံ၊မန္တလေး၊ကြိုက်ထီရိုး၊ငါပလီတို့အပြင်ချောင်းသာ၊ငွေဆောင်၊ပူတာအို၊ဘိတ်နာဂနမတောင်နဲ့လွိုက်ကော်ဒေတာတွေကိုလည်းသွာလာရေးအဆင်ပြေလွယ်ကူအောင်စီစဉ်သွားမှာဖြစ်တယ်လို့ဟိုတယ်နဲ့ကြီးသွာလာရေးဝန်ကြီးဌာနကသိရပါဗျ။လက်ရှိမှာမြန်မာနိုင်ငံကိုအာရှနိုင်ငံတွေကလာရောက်မှုအများဆုံးဖြစ်နေပြီးဥရောပအမေရိကနိုင်ငံတွေကလည်းအလဲပတ်နဲ့လာရောက်မှုများပြားနေတယ်လို့သိရပါဗျ။